Time Fighter ရဲ့ Star Allied ကိုခံရတဲ့အတွက်ပေါက်ကွဲလာကြတဲ့ Time Beat တများလုံခဲ့တဲ့တောက်ကြံတွေကကျင်ပါခဲ့တဲ့14574ပံပွဲကိုအလုံးကြည့်ပြီးကြပြီးထင်ပါတယ်အဲ့ဒီပံပွဲမှာတွဲဆိုင်ဆန်ဆိုင်ပါဝင်ပြီးထူးခြားတဲ့အနေနဲ့တွဲဆိုင်3တွဲဆိုင်4နဲ့တွဲဆိုင်5တို့ဟာပြပနိုင်ငံခြား Fighter တွေနဲ့ Ancient Time Fighter တွေကိုပွဲထုတ်ထားတာလည်းဖြစ်ပါတယ်တခြားတွဲဆိုင်တွေမှာတော့ Time Fighter အချင်းချင်းတဲပေးထားတဲ့ပွဲစဉ်တွေများပြီးပုံစံမျိုးနဲ့ပေးသက်တွေကိုတင်ဆက်ခဲ့ကြတာပါဘလို့ပဲပွဲကောင်းတွေများပါစေ Time ပေးသက်တွေကတော့ Time ချင်းချင်းထိုးတဲ့ပွဲစဉ်တွေထက်နိုင်ငံခြား Fighter တွေနဲ့ထိုးတဲ့ပွဲစဉ်တွေကိုပို့ပြီးတော့အောင်ဆက်ကြပြီးအဲ့ဒါအားလိုက်နဲ့ကိုဝင်းရံအားပေးခဲ့ကြတာပါဒီလိုနဲ့ပထမပွဲစဉ်နှစ်ပွဲပြီးသူတို့စောင့်စားနေတဲ့ Ancient Fighter ဆန်ချိုင်းနဲ့ဂျပန်ဖိုက်တာဘန်နာဟာယာရှိရဲ့ပွဲစဉ်ကိုရောက်ရှိလာခဲ့ပါတယ်။မြမပေးတပ်တွေအားလုံးပြီးတဲ့အတိုင်းဆန်ချိုင်းဆိုတာမွေထိုင်းလောကရဲ့ကွေတပါလို့ပါတင်စားရလောက်အောင်ထွတ်တပ်ပုံကောင်းလုံးသူဖြစ်ပြီးခိုင်ပေးတပ်တိုင်းကဂုတ်လို့တင်စားထားကြသူဖြစ်ပါတယ်။ဒီလိုဂုတ်ဖိုက်တာနဲ့နာမည်တူနေတဲ့လူငယ်လေးဆန်ချိုင်းကိုလည်းခိုင်ပေးတပ်တွေကဒီပွဲစဉ်မှာရလိုက်ကောင်းရလိုက်မယ်လို့ကြင်းပြီးပေါ့မျှော်မှန်းထားခဲ့ကြမှထင်ပါတယ်။နောက်ပြီးထွက်သွားမဲ့တိုင်ဘက်ကဂျပန်ဖိုက်တာဖြစ်နေတဲ့အတွက်ပိုလို့တော့မျောမှန်းချင်စရာကောင်းခဲ့မှာဖြစ်ပါတယ်။ဒါပေမဲ့တကယ်တမ်းထွက်သွားချိန်မှာတော့ဆန်ချိုင်းဟာဘာမှလှုပ်ချိန်တော့မရလိုက်ပဲပထမချီ2မိနစ်လောက်မှာတည်းအလဲတို့ခံလိုက်ရပြီးအတော်လေးကိုနှာလိုက်လဲရတာဖြစ်ပါတယ်။စစ်စကားနဲ့တုံးတုံးကြည့်မယ်ဆိုရင်ဒါစေဦးကျိုးသွားတာမျိုးသေးတဲ့စကားနဲ့တုံးတုံးကြည့်မယ်ဆိုရင်စေဦးပေါက်သွားတာမျိုးဖြစ်သွားတဲ့ Time Fighter တွေဟာပွဲစဉ်လေးနဲ့ပွဲစဉ်၅မှာလည်းအလားတူပုံစံမျိုးနဲ့ပဲပရမကြီးတမနစ်ကျော်လေးတွေနဲ့ကိုစီကိုစီအမောက်သိခံလိုက်ရတာဖြစ်ပါတယ်။ဒီကမှာ live ကြည့်နေကြတဲ့ Time Beat တွေကသတ်ပုံထလာကြပြီးဘာကြောင့် Time Beat တွေက FIFA Fighter တွေနဲ့တွေ့တိုင်းအလဲလို့ခံနေရတာလဲ Time တွေရှောင်ရမဲ့အထက် Russia ပဲမဟုတ်တော့ပဲဂျပန်တွေပါပါလာပြီးဆိုပြီးရေးသားခဲ့ကြတာပါလုံးခဲ့တဲ့14571ပြိုင်ပွဲတုန်းကလည်းအလားတူဖြစ်ရမျိုးဖြစ်ခဲ့ပူပြီး Russian Fighter တွေနဲ့တွေ့ခဲ့တဲ့ Time Fighter 3စလုံးပရမချီနဲ့ဒုတိယကြီးအစတွေမှာတဲ့အလဲတို့ခံလိုက်ရပြီးတချို့ဆိုရင်တတိမလဲတော့လို့ထန်းစင်တွေပါထန်းထုတ်ခဲ့ရတာဖြစ်ပါတယ်ဒီလိုဖြစ်ရတွေ့ခက်ဆိတ်ဆိတ်ဖြစ်လာခဲ့တဲ့အခါ Ancient Time Fighter တွေကဘလို့မှမခံစားနိုင်တော့ပဲ Time Fighter တွေကိုနိုင်ငံခြား Fighter တွေနဲ့မတည်သင့်တော့ကြောင်းပြောဆိုလာကြတာဖြစ်ပါတယ်တချို့ပေးတပ်တွေဆိုရင်ဒီလိုပွဲစဉ်တိုင်းအဲလိုခံနေရတာဟာချက်ထရီကအလဲတို့ဘောနပ်စတမတ်ထားတာကြောင့်ဆိုတာတွေပါပါလာပြီးချက်ထရီအနေနဲ့နိုင်ငံခြားဖိုက်တာတွေထပ်မခေါ်သင့်တော့ကြောင်းပြောဆိုတာတွေပါတွေ့ခဲ့ရတာဖြစ်ပါတယ်ဒါပဲချက်ထရီရဲ့လုပ်ပုံကမွေထိုင်းကိုပုံရိပ်ကြဆင်းစေတယ်လို့ Time Fighter တွေကိုလည်းကဘာကအထင်သေးနေပြီဖြစ်ကြောင်းပြောဆိုခဲ့ကြတာပါအမှန်တကယ်လေအခုနောက်ပိုင်း Ancient Time Fighter တွေနဲ့တွေ့ရှိရမယ့်နိုင်ငံခြား Fighter တွေဟာအလဲထိုးဖို့တခုတည်းကိုသာတိတိကျကျပြင်ဆင်လာကြပြီးအခွင့်အတည်းအနေနဲ့စုကင်လာကြတာဖြစ်ပါတယ်။ One Champion ရှစ်မှာ Ancient Time Fighter တွေကိုသာအလဲမထိုးနိုင်ရင်ပေးကြဖို့ရှုံးပြီဆိုတဲ့ပလိုက်မှုတွေကခံပြများကြုံတွေ့လာရပြီးနောက်ပိုင်းအဲ့တဲ့နိုင်ငံခြား Fighter တွေကသူတို့အတွက်အနိုင်တင်ကြစေမလန်းကိုရွေးလာခဲ့ကြတာပါဒါပေမဲ့ Time Beat တွေကတော့အရှိမသူတို့ဒီလိုအကြောင်းတရားတွေလောက်ခဲလို့ဒီလိုအကျိုးတရားတွေခံစားရတယ်ဆိုတာကိုသတိပြုမိကြပဲအင်မတန်ဒေါသထွက်နေကြကြောင်းတင်ဆက်ပေးလိုက်ပါရခင်ဗျာအစိုးရကြည့်ရတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်